စရုပ်ထအချိန် ARKB ဇက်ချွေရောင်လန်းမြန်မာပြည်နှင့်ဂျပန်မြန်မာရိုးရာလက်ဝေးစင်ခေါ်ပွဲကိုတိမ်ဖြူမြန်မာရိုးရာလက်ဝေးအားကစားရုံမှာဒီဇင်ဘာလ10ရက်နေ့ညနေ3နာရီမှာရှင်ပြိုင်ထိုးသက်ကြမှာဖြစ်ပါတယ်။ဒီဇင်ဘာလ2ရက်နေ့ကရန်ကုန်မြို့စန်ထရယ်ဟိုတယ်မှာမြန်မာပြည်နှင့်ဂျပန်မြန်မာရိုးရာလက်ဝေးစင်ခေါ်ပွဲနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။ကျွန်တော်တို့ဒီပွဲလေးကိုလည်းတမင်ကြံ့အောင်တေချာလေးကျွန်တော်တို့အချိန်ယူပြီးတော့လည်းတွဲထားတာပါခင်ဗျာ။ကျွန်တော်တို့ဒီပြီးခဲ့တဲ့ဂျပန်ပွဲမှာတိုင်ခင်ကနေကဂျပန်ပွဲလည်းတွဲရင်းနဲ့ကျွန်တော်တို့ဒီပွဲကိုလည်းတွဲထားတာ။အဝုံလုံးကတော့ခြောက်တဲ့ပွဲတပွဲမှမပါဘူးခင်ဗျာ။အဲ့ဒီတော့ပရိသတ်တွေလာကြည့်ရင်လာကြည့်ဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာ။ဒါအပြင်မြမရိုးရလက်ဝေးအားကစားကိုအရှိတောင်အာရှနိုင်ငံတွေကစိတ်ဝင်စားမှုများပြားလာတာကြောင့်မြမရိုးရလက်ဝေးကလပ်ကိုဂျပန်နိုင်ငံနဲ့ကိုရီးယားနိုင်ငံတွေမှာဖွင့်လှစ်နိုင်ဖို့စီစဉ်နေတာဖြစ်ပါတယ်။ဂျပန်နိုင်ငံမှာပေါ့နော်ဒီလက်ဝေးကလပ်ဖွင့်ဖို့လည်းကျွန်တော်တို့ဟိုဟာအခုဟိုအစီအစဉ်နေပါတယ်ခင်ဗျာ။အာနောက်ပိုင်းကျွန်တော်တို့တောင်ကိုရီးယားတို့ဘာတို့လည်းထပ်ပြီးတွေ့ချက်ဖို့ပေါ့နော်။အဲ့လိုလုပ်နေပါတယ်အခုကတော့တောင်ကိုရီးယားမှာပွဲတွေလုပ်ဖို့ကတော့ဒီဟိုတောင်ကိုရီးယားဒီအားကစားဝန်ကြီးဌာနကတော့နည်းတော့နည်းနည်းပြောနေတော့မယ်ပေါ့နော်ဒီပွဲရဲ့အထူးခြားချက်အနေနဲ့လူငယ်အမျိုးသမီးစိန်ခေါ်ပွဲတစ်ခုပါဝင်ပြီဂျပန်နိုင်ငံသားဒေးဗ်ကမြန်မာကိုစားပြုကပြည်သစ်နိုင်ငံသားကော့တန်ယာလို့နဲ့ရှင်ပြိုင်ထုတ်သက်တဲ့ပွဲစဉ်လည်းပါဝင်မှာဖြစ်ပါတယ်ရှင်